မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ20ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအားဖြင့်ပါဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ဗမော်မြို့မှာနေထိုင်တဲ့ KIO အရာရှိဟောင်းတယောက်နဲ့မိသားစုဝင်3ယောက်ကိုစစ်ကောင်စီတပ်တွေကနေအိမ်ကနေလာရောက်ဖမ်းဆီးသွားပါတယ်။ရှမ်းမြောက်မုံပေါ်နဲ့မုံကိုတရုတ်နယ်စပ်ကြားအချက်ချာကြားတဲ့ဝိုင်းလာတောင်ကစစ်တပ်စခန်းကိုတော့ KIA ဘက်ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ Greeny ပြည်ဖူဆိုမြို့မှာဂျားဖြတ်တိုက်ခိုက်ခံခဲ့ရတဲ့ရင်နှန်းအစီး60တဲကတလကျော်အကြာမှာကား3စီးဘောလခဲကိုရောက်သွားတဲ့အကြောင်းသတင်းပေးပို့ချက်မိုးပြဲရေကာတာဖွင့်ချလိုက်တဲ့အတွက်စစ်ဘေးရှောင်တွေထပ်မံပြီးတော့ပြောင်းရွှေ့ခဲ့ရတယ်ဆိုတာနဲ့မော်လမြိုင်မြို့မှာပြည်သူတွေကဧည့်သည်လာစစ်မှာကိုဘာကြောင့်စိုးရိမ်နေကြတယ်လဲဆိုတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ပမော်မြို့အရှိညောင်ပင်ရက်ကွက်မှာနေထိုင်တဲ့ KIO အရာရှိဟောင်းတဦးနဲ့မိသားစုဝင်3ဦးကိုစစ်ကောင်စီတပ်ကနေအင်ကနေလာရောက်ဖမ်းဆီးသွားပါတယ်။ပမော်ခြေစိုက်စစ်စင်ရဲကုကဲမှုဌာနချုပ်စကခ21နဲ့ရဲတပ်ဖွဲ့ဝင်တွေပေါင်းပြီးအောက်တိုဘာလ19ရက်နေ့ညနေမှာ KIO အရာရှိမိသားစုဝင်တွေကိုဖမ်းဆီးခေါ်ဆောင်သွားတဲ့အပြင်အိမ်ထဲမှာရှိတဲ့အဖိုးတံပစ္စည်းတွေကိုလည်းယူသွားပြီးအောက်တိုဘာလ18ရက်နေ့ညမှာတော့အိမ်ကိုပါထပ်ပြီးဘုံခွဲဖျက်ဆီးခဲ့တာဖြစ်တယ်လို့သတင်းရင်းမြစ်တဦးက KNG ကိုပြောပါတယ်စစ်ကောင်စီတပ်ဟာ KIO အရာရှိဟောင်းဦးတာရှိရတွဲသူရဲ့စနီးသားသမီးတွေအပြင်အိမ်မှာရောက်နေတဲ့ဧည့်သည်မျိုးတမီးတဦးကိုပါဖမ်းဆီးသွားတာဖြစ်ပြီးလက်ရှိမှာစကခ21မှာထိန်းသိမ်းထားဆဲဖြစ်တယ်လို့နီးစပ်သူတွေကပြောပါတယ်။နှမ်ဆန်ရံကိုထိုးစစ်ဆင်လာခဲ့တဲ့ဇူလိုင်လကစပြီးပမော်မှာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့ဝင်ထွက်တွေကိုအင်အားတိုးချဲ့ပြီးလုံခြုံရေးတွေလည်းတိတိတတ်တာတင်းကျပ်ထားတာဖြစ်ပါတယ်။ရှမ်းမြောက်မုံပေါ်နဲ့မုံကိုတရုတ်နယ်စပ်ကြားအချက်ချာကြတဲ့ဝိုင်းလာတောင်ကစစ်ကောင်စီရဲ့စခန်းကို KIA ဘက်ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အပြင်စစ်တုံးပန်းအရှင်လက်ဖမ်းဆီးရမိခဲ့တယ်လို့ KIA ရှေ့တန်းသတင်းအရင်းမြစ်ကပြောပါတယ်။မူဆယ်မြို့နယ်မုံပေါ်ဝင်းဆန်ရွာအထက်မုံရသွားတဲ့လမ်းပေါ်ကဝိုင်းလာတောင်ကုန်းမှာအထိုင်ချထားတဲ့တမကိုကိုလက်အောက်ခံခမာယ96စစ်တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA တပ်မဟာ6ကရင်36စုပေါင်းတပ်တွေကအော်တိုဘာလ19ရက်နေ့မနက်မှာတွားရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီနေ့မှာတနေကုန်တိုက်ပွဲပြင်းထန်ခဲ့ပြီးညနေပိုင်း2နာရီကျော်လောက်မှာတော့တိမ့်ပိုက်နိုင်ခဲ့တယ်လို့ KIA ရှေ့တန်းသတင်းအရင်းမြစ်တယောက်က KNG သတင်းဌာနကိုပြောပါရယ်အော်တိုဘာလ19ရက်နေ့မနက်6နာရီလောက်ကနေအဲ့ဒီတောင်ကုန်းမှာစစ်တပ်နဲ့ KIA တပ်တို့အကြားတိုက်ပွဲစတင်ပြင်းထန်နေတာဖြစ်ပြီးမနက်10နာရီလောက်မှာတော့စစ်တပ်ဘက်ကလေယာဉ်နဲ့လာရောက်ပစ်ကူပြီးညနေပိုင်းမှာလည်းဂျက်လေယာဉ်နဲ့ထပ်မံလာရောက်ပစ်ကူခဲ့တယ်လို့ဆိုပါရယ်ဒါအပြင်မုံပေါ်စစ်တပ်စခန်းကုန်းကနေလည်းလက်နက်ကြီးနဲ့ဇက်တိုက်ပစ်ကူခဲ့တယ်လို့ဆိုပါရယ်တိုက်ပွဲအတွင်းစစ်တပ်ဘက်ကထိခိုက်သေးဆုံးမှုများပြီးထွက်ပြေးသွားတဲ့သူတချို့လည်းရှိသလိုလက်နက်အမြောက်အများကိုလည်း KIA ဘက်ကသိမ်းဆည်းရမိခဲ့ပါရယ်ဒီစခန်းသိမ်းတိုက်ပွဲထဲ KIAဘက်ကလည်း3ယောက်ထပ်မနေထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်။အင်တိုင်းတိုင်းထောက်ဝဲအကျဉ်းထောင်မှာဖမ်းဆီးအကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသူမယင်ယင်ချိုဟာထောင်ဒဏ်44နှစ်ထိပြစ်ဒဏ်ချမှတ်ခံထားရတယ်လို့ထောက်ဝဲနိုင်ငံရေးအကျဉ်းသားများကွန်ရက် DPPN အဖွဲ့အစည်းကနေသိရပါတယ်။နိုင်ငံရေးအကျဉ်းသူမယင်ယင်ချိုကိုစစ်ကောင်စီကထတ်တူအမှုဖွင့်ထားတဲ့အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်50ည51 52 54တို့နဲ့အောက်တိုဘာလဒုတိယပတ်တွင်ထောက်ဝဲအကျဉ်းထောင်တရားရုံးကနေထောင်ဒဏ်32နှစ်ထပ်မံချမှတ်ခဲ့တာဖြစ်ပါတယ်စစ်ကောင်စီကမယင်ယင်ချိုကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေထံငွေကြေးထောက်ပံ့တာပူးပေါင်းပါဝင်ဆောင်ရွက်နေတယ်ဆိုတဲ့ဆွတ်ဆွဲချက်တွေနဲ့အခုဇန်နဝါရီလ23ရက်နေ့မှာထောက်ဝဲမြို့ရှိနေအတွင်းဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်
ချင်းပြည်နယ်တောင်ပိုင်းပလဝမြို့နယ်စမီးမြို့ပေါ်မှာစစ်ဘေးရှောင်နေကြတဲ့ပြည်သူတွေဟာစားဝင်စားပြုလာပြီးဖြစ်လို့အနှွေးတဲ့တွေအပြင်အမျိုးသမီးလားစင်သုံးတွေပါလိုအပ်နေတယ်လို့စမီးမြို့ပေါ်ကစစ်ဘေးရှောင်တာဝန်ခံတယောက်ကပြောပါရယ်ဒီစစ်ဘေးရှောင်ပြည်သူတွေဟာစမီးမြို့ပေါ်မှာစစ်ဘေးရှောင်နေကြတာ၄နှစ်နီးပါးရှိလာပြီဖြစ်ပြီးလက်ရှိမှာတော့ကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ကထောက်ပံ့မှုတစ်ခုရဲနဲ့စားတောက်နေကြတာဖြစ်ပါရယ်ဒီစစ်ဘေးရှောင်ပြည်သူတွေတဲ့အမျိုးသမီးဥယျာဉ်ပိုများတာကြောင့်သူတို့အတွက်အမျိုးသမီးလားစင်သုံးနဲ့တကူရီသုံးပစ္စည်းတွေလည်းလိုအပ်နေကြတယ်လို့စမီးမြို့ပေါ်ကစစ်ဘေးရှောင်မျိုးသမီးတယောက်ကပြောပါရယ်စမီးစစ်ဘေးရှောင်တွေအတွက်တကူရီအသုံးဆောင်ပစ္စည်းတွေကလင်းငယ်တွေအတွက်အာဟာရမုန့်တွေကိုကယူနာလူမှုကူညီရေးအဖွဲ့ကအောက်တိုဘာလအထိပဲထောက်ပံ့နိုင်တော့မယ်လို့ကူညီပေးနေသူကပြောပါရယ်ဒီစစ်ဘေးရှောင်တွေကဆက်အနာသိမှုမဖြစ်ခင်ရခိုင်တပ်တော်အေအေနဲ့စစ်တပ်တို့အကြားတိုက်ပွဲကြောင့်ဆစ်ဆောင်ခဲ့ရတဲ့သူတွေဖြစ်ပြီးစစ်ကောင်စီကအခုနှစ်မတ်လ28ရက်နေ့ကလူဦးရေ 1,500 ကျော်ကိုနေရက်ကိုပြန်ခိုင်းခဲ့ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ Greeny ပြည်ဖရူဆိုမှာဂျားဖြတ်တိုက်ခိုက်ခံနေရတဲ့စစ်ကောင်စီထောက်ပို့စစ်ရင်တန်း60တဲ့တလကြော်ကြလာပရနောက်ထောက်ပို့ရင်3စီးဟာဘော်လက်ခဲကိုရောက်ရှိလာတယ်လို့ဆိုပါရယ်အပြည့်စုံကိုတော့ကနရာဝတီ Time သတင်းဌာနကမော်လေးမြာကသတင်းပေးပို့ထားပါရယ်ဂရီနီဒေတာခံကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေရဲ့ဂျားဖြတ်တိုက်ခိုက်မှုတွေကြားကထောက်ပို့ရင်3စီးဟာအောက်တိုဘာလ18ရက်နေ့မှာဘော်လက်ခဲမြို့တဲကိုရောက်ရှိသွားတယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDFC ရဲ့ချုပ်ခူရီတူကကနရာဝတီ Time ကိုဖြေကြားထားပါရယ်အစ်စစ်ကောစီရဲ့ရင်သားတွေတော့သူတို့ထွက်နိုင်အောင်ကြိုးစားနေတယ်ဒီမနေ့ညမှာပဲစစ်ကောင်စီရည်သားထဲမှာမှ3စီးကတော့ဘော်လခဲရောက်သွားပြီဖြစ်တယ်ပေါ့လေနော်အဲ့ဒီထောက်ပို့ရည်သန်းတွေဟာဘော်လခဲနဲ့ဖားဆောင်မြို့နယ်တဲကတပ်တွေကိုလက်နက်ခဲရန်စားနာရိတ်ခါပို့ဆောင်နိုင်ဖို့ကြိုးစားနေတာဖြစ်ပြီးဖရိုဆိုမြို့နယ်ထဲမှာပဲတော်လာရေးတပ်ဖွဲ့တွေရဲ့ဂျားဖြားတိုက်ခိုက်မှုတွေကြောင့်လိုရခီးမရောက်နိုင်သေးဘူးလို့မြေပြည်သတင်းအချက်အလက်တွေကဆိုပါတယ်ရည်တန်းဖြတ်တန်းလာရလမ်းမှာစက်တင်ဘာလပထမပတ်ကစပြီးမြေပြင်စစ်တောင်းတွေနဲ့ပရိုဆိုဘောလခဲပြည်တော်စုလမ်းမကြီးတစ်လျှောက်ထိုးစစ်ဆင်လာတဲ့အတွက်တိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။တလကျော်ခန့်ကြာမြင့်နေပြီဖြစ်တဲ့တိုက်ခိုက်မှုအခြေအနေကို Greeny တက်မရော KACA ချုပ်ဗိုလ်မှူးကြီးဘုံနိုင်ကအခုလိုပြောပါတယ်ကျွန်တော်ကလည်းတို့လို့ဆုံးမတော့ကျွန်တော်ကြည့်နေလို့မှမလုံးနေအောင်မတွုံးနေအောင်ကျွန်တော်ဖြတ်တော့ဘဝတော့ရှိတယ်လေဒါကလို့လည်းလုံးနေတာလည်းမဟုတ်ဘူးကဲဘောလခဲကိုဥတီတဲ့ထောက်ပို့စီရတန်းတွေကတော့စက်ကောင်စီတို့အတွက်အရေးကြီးတဲ့ခီးစီဖြစ်တယ်လို့တော်လိုင်းရေးတပ်ဖွဲ့တွေအနေနဲ့လည်းရေတန်းကိုဖြတ်တောင်းနိုင်ဖို့ဆက်လက်လှုပ်ဆောင်နေတယ်လို့ KADFC ရေချုပ်ခူရီတူကဆက်ပြောပါတယ်စက်ကောင်စီဘက်ကနေကြည့်မဆိုရှိဒီရင်သားတွေကသူတို့ဟိုတတ်မှတ်ထားတဲ့နေရာကိုရောက်ရှိသွားမှဆိုရှိတော့သူတို့ရဲ့အော်ရိတ်ခါဖြစ်တည်နိုင်မယ်ဒုတိယချက်ခါကျတော့ဟိုဂျီဒီပိုင်ဖြစ်တည်နိုင်မယ်ဆိုရှိသူတို့ရဲ့ဟိုကကွယ်ခုခံနိုင်တဲ့ဟိုပုံစံကဟိုပိုးရောမမြင့်သွားလိမ့်မယ်အဲ့လိုမျိုးချင်းနေမှရှိတယ်ဒီဂျင်တော့ကိုဖြစ်စည်းနိုင်မှာပဲဟိုဖျက်တော့နိုင်မှာပဲဒီဟိုစစ်ကောင်စီတကိုကျွန်တော်တို့တွေကဟိုဒီဘောလကဲတို့ပဲဖြစ်ဖဆောတို့ပဲဖြစ်ဖြစ်မဲဆဲတို့ပဲမဖြစ်ဖြစ်ကျွန်တော်တို့ချင်မောရပူရောမလက်ကူနေမဲ့ဟိုချင်းနေနေမှာရှိနေပါလေဗျတိုက်ပွဲတွေကြောင့်ပရိုဆိုမြွတ်နယ်နဲ့ဘောလခဲမြွတ်နယ်ကြားပြည်တော်စုလမ်းမကြီးဘေးတလျှောက်ကကျေးရွာအနည်းဆုံး9ရွာနဲ့လူဦးရေ3000ကျော်ဟာထွက်ပြေးသိမ်းရှောင်နေခဲ့ရတယ်လို့ဒေတာခန်တွေကပြောပါတယ်ဂရနီပြည်မှာစစ်ကောင်စီကမိုးပြဲရေကာတာကိုဖောက်ချလိုက်တာကြောင့်စစ်ဘေးရှောင်တွေရဲ့လက်အေက900နီးပါးရေနှင်းမြုပ်သွားတဲ့အပြင်အရေးပေါ်နေရာပြောင်းရွှေ့နေကြရတယ်လို့ပြောပါရယ်။မြေပြင်ကအခြေအနေကိုသတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုပီတာကတင်ဆက်ပေးထားပါရယ်။ချမ်းပြည်နယ်တောင်ပိုင်းဂရနီပြည်အဆက်ဖဲခုံမြို့နယ်မိုးပြဲမြို့မှာမိုးနှင်းစင်ရက်ဆက်ရွာနေတာကြောင့်ရေဘေးအန္တရာယ်နဲ့ကြုံနေရတယ်လို့မြို့နေပြည်သူတွေကပြောပါရယ်။ဒီလိုရေကြီးလာမှုကြောင့်မိုးပြဲရေကာတာအတွင်းရေတွေရှန်ကျနေပြီးစစ်ကောက်စီကရေကာတာကျိုးပြဲ့မှုကိုကာကွယ်ဖို့အတွက်အော်တိုဘာလဒုတိယပတ်ကစပြီးရေကာတာဖောက်ချလိုက်တာဖြစ်ပါတယ်။ရေဖောက်ချမှုနှုန်းက
ตัวเยกูงาปีนงเนี่ยมาตั้งแต่สับเผาไล่ได้เจ้าเลยกวนที่ช่วยยืนนิ่มอยู่กับสิบปีช่องนี้ปะนี่ยาเปียงช่วยนี่ยาเรือลูกมูเบียลูกเก็บบีดีเอฟตาวุ่นสีตุลีกับเปียวอะไรอายุอสุรัตเทียบอะไรสิบปีช่องเนาะแล้วคือว่ามูเบียมอยู่ประมาณสี่เดือนปีตุลีกับตุลุเลียกับบลูชองนี่เป็นมาสี่ร้อนเนาะแต่จังตุลุสิบปีช่องตุลุเลียมาไปตัวเจ้าเลยแล้วจังที่สิบปีช่องนี้ไปที่กาบอะไรบลูเปียมเลยบัลลังก์ยิ่งอยู่ขังยาหรือว่าตุลุเลียหรือนั
ငါနှစ်တခါရေကြီးလေးရှိပြီးရေကြီးတဲ့အချိန်တိုင်းရေကတာဖောက်ချလေးရှိပြီးမဲ့အခုဒီချိန်မှာစစ်ကောင်စီကတမ္မပမာဏထဲကျော်လွန်ပြီးအဆမတန်ရေဖောက်ချလိုက်လို့စစ်ဘေးရှောင်တွေပြောင်းရွှေ့နေရတာဖြစ်တယ်လို့ဆိုပါတယ်လက်တလောမိုးပြင်းမြို့အနီးတစ်ဝိုက်ဘလူးချောင်းတောင်ဘက်တစ်လျှောက်နေရာတွေကစစ်ဘေးရှောင်တွေရဲ့လေဤကငါးရာနီးပါးလေဤလွမ်းခန့်နေရပြီးစစ်ဘေးရှောင်တထောင်500ဝန်းကျင်ကနေရာပြ
ถ้าอยากไม่เสร็จเนาะถ้าอยากพูดใช่ไหมแต่เนี่ยอยากที่ทุกโมงไม่อยากเสร็จเนาะมือเด็กคุยเนาะพี่เราคุณอาดีไปเลยยี่กระตาสาวได้ดีสิ่งสิ่งเลยเด็กคุยเนาะตัวเย่ถ้ารู้ไม่เสร็จเนาะถ้าไม่พูดใช่ไหมแต่เนี่ยตัวเอามาอีกยี่กระตาไม่เป็นทางไม่เสร็จเนาะอารมณ์เหรอเนาะแบบเนี่ยถ้าไม่ใช่บอกชีพอันเดียวจะมือเปลี่ยนมือสิสิบสองเลยก็ มิวต่างไปต่อต่างหนึ่งแทนเลยกว่ามิวปกุยี่ปอบยังช่วยเนียบีสานายขันเนียทันเคนกูนี่เลยลูกอันนี้จะไปเลยสิ่งก่อสิ่งต่างมูเบียมิวตัวนี้กูเปลี่ยนเลยตัดส่วนไหนพวกยี่เอเช่นเนี่ยมูเบียยี่กาตากูสามตันยี่พ่อชาดาพี่บีมิวนี่พี่ตัวนี้เนี่ยสิ่งก่อสิ่งเล็กกว่ารู้กูแต่ที่ท้าพูนเนี่ยเป็นลูกยากูเปลี่ยนเนียจ้าพูมูเบียลูกเก็บพี่ดีเอฟต่างชีตัวรู้กูแต่ที่ไปท้าไปเลย มุ่งไปเนี่ยมันมีอายุมากคุณล่ะปัจจุบันปากกาสับปีรอสิ่งสิ่งละเอาขันยึดจับพูนเนี่ยเอาช่วยพูนรู้กันลงช่วยจังพี่ก้าเอเซียนวันสิบปีเรนเอาเช่นช่างเงินยึดจารีกูลูกสาวนี่เดี๋ยวมีการรู้กันตั้งเรื่องทั้งหมดเยอะจ้าไปเลยอาทิตย์สิบกูรอเอามีอายุมากกับเยอะจ้าทับไปเลยสิ่งสิ่งบุบบังพูนเลยฮะมันมีอายุจุดมาสี่เดียกว่าเดียมาพี่ดูการกู้ยึดจับพูน PDF ด้วยวิญญาณคู่เอาไหนเนี่ยสุดเลยลงช่วยจังพี่ก้าเนี่ยเอเซียนสิ่งสิ่งหูเรกูแค่สิ่งพิลล์ละล่ะวะ เอเซียนซีซีเจมาเนเอมาชีเรลูอุยเรโกแต่ก่อนเซียนเนตไทซีซีราเนเอเดมาเอเซียมาได้เป็นเนทไทจังซีซีตุชิบากาพันซีบีงวยเจสามแต่ต้องแข่งนาริลูกสาวนี่มาเลยเอเซียนเราเซียนเอเซียนเราดูมุลูมุลูเอโนเซเดเจเนตัวเลยเอเซียนเราโมเบียดูเนอมาลายมุนยาเซมบีเอโนเนเนตันยาชีเรเอโน อะไรมาว่าเอเดียมาจีบดูเนี่ยดูเนี่ยไม่อะไรนะว่าเราบุตรโอ้ดิฉันเนี่ยเปล่าหน้าเลยเอเดียสุ่ยจำจำยากที่หัวเสียดามยากเลยเอเดีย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 หัวเสียดามยากเลยเ
အများကြီးရှိတယ်ကမ္ဘာကြီးရဲ့တောင်းတော့ပြရတော့အဲစင်းမတိုင်ပဲနေထိုင်ကြောင်းစစ်ဆေးတွေ့ရှိပါကစစ်ကောင်စီပူးပေါင်းအဖွဲ့ကလူတဦးကိုကြက်တသိန်းကနေ၄သိန်းအထိတောင်းခံပြီးမပေးနိုင်တဲ့သူတွေကိုအဲစင်းဥပဒေအပြင်ညမထွက်ရအမိတ်ဖောက်ဖျက်မှုတွေနဲ့ပါအရေးယူတာတွေလှုပ်ဆောင်နေတာပါအဲစင်းစစ်ဆေးရဲ့နေရာမှာလည်းလူနေများတဲ့ရက်ွက်တွေကိုအဓိကထားစစ်ဆေးနေတယ်လို့ရွှေပြောင်းလုတ်သားတွေငှားရမ်းနေထိုင်တဲ့နေအိမ်တွေအဆောင်တွေနဲ့တန်လျားတွေကိုပါနေစဉ်နီးပါစစ်ဆေးနေတာဖြစ်ပါတယ်ဒါအပြင်စစ်ကောင်စီဟာလမ်းတွေမှာတပ်ဆင်ထားတဲ့ CCTV ကနေတဆင်လူဝင်လူထွက်များတဲ့နေအိမ်တွေကိုစောင့်ကြည့်ပြီးအစီရင်ဝင်ရောက်စစ်ဆေးတာနဲ့မတင်ကားတဲ့လူငယ်တွေကိုဖမ်းဆီးတာတွေလှုပ်ဆောင်နေတယ်လို့မျိုးခန့်တွေကပြောဆိုကြပါတယ်။အရင်စစ်ဆိုးရလက်ထက်ဆက်ဆက်ကျင့်သုံးခဲ့တဲ့အစီရင်ဥပဒေဟာလူအခွင့်အရေးစံချိန်စံညွန်းနဲ့ကိုက်ညီမှုမရှိတဲ့အတွက်2016ခုနှစ်မှာ NLD အစိုးရကဖျက်သိမ်းခဲ့တာဖြစ်ပါတယ်။ဒါပေမဲ့2021ခုနှစ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာတော့စစ်ကောင်စီဟာအဲစင်းဥပဒေကိုပြန်လည်အသက်သွင်းခဲ့တာဖြစ်ပြီးအဲစင်းမတိုင်ပါကထောင်ဒဏ်9ရက်ဖြစ်စေငွေဒဏ်ကျပ်1000ဖြစ်စေပြစ်ဒဏ်2ရက်လုံးချမှတ်ခံရနိုင်တယ်လို့ထုတ်ပြန်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။